အဲ့တော့ဆိုရတဲ့ခုဆိုတာလေအားလုံးအတွက်တနည်းအားဖြင့်တောင်းပြီးရွားမယ်လို့ဆိုရင်လည်းမမှားပါဘူးအထူးသဖြင့်ရွေးချယ်ခံပြီးတော့တက်လာတဲ့အစိုးရများဟာကိုယ်ရွေးချယ်ပြီးမဲပေးပြီးရွေးချယ်လိုက်တဲ့ဤသူလူထုပေါ်မှာတာဝန်ရှိပါတယ်ဒီလိုတာဝန်လေးကျေပြောင်းလုပ်ဖို့ဆိုတာဆိုရရဲ့ဆိုရရဲ့ ပြည်သူကြမှာယုံကြည်စိတ်ချမှုရှိဖို့ပါပဲဒါမှမဟုတ်ဒီမှာတော့အမြဲပဲသတိပေးပါတယ်မတည်နိုင်တဲ့ဂရိတွေကိုပြည်သူတွေကိုမပေးပါနဲ့ဆိုပြီးကျွန်တော်ထပ်တက်လက်လက်ပြောပါတယ်မတည်နိုင်တဲ့ဂရိတွေကိုအဲရေတို့အချိန်ကာလမှာအကျိုးရအကျိုးရှိကောင်းရဲ့ဆိုပြီးတော့ပေးလို့ရှိလို့ရှိရင်ရေရှင်မှာပြည်သူရဲ့ယုံကြည်မှုကိုဆုံးရှုံးနိုင်ပါတယ်ပြည်သူရဲ့ယုံကြည်မှုကိုဆုံးရှုံးသွားတဲ့အစိုးရ
น้องพี่เนี่ยพี่แม่หลูเปียวก็เปียวหลูเองเนี่ยเปียวอ่ะทุกเคสอ่ะเหรอไม่ผิดไหนกูจะนายงานเนี่ยไม่ติดต่อเลยเคสอ่ะหลูถ้าเราไม่ได้ย้อนไหนรู้สึกว่าเปียวได้เองเนี่ยเปียวอ่ะไอ้นี่ก็มามากังๆเปียวเยอะแต่ที่ชื่อมาดาเนี่ยอโซอ่ะเนี่ยปิดูจ้ามายงจิหมดที่ชอบอยู่มาเยโดด้วยมาတော့ไม่ใจขาเลยชื่อมาป่ะกูต้องน่ะกูไม่อยากรู้ชื่อกูก็ไม่ติดก็ไม่เจินน่ะชื่อကိုလိုချင်တာပဲကိုရချင်ကြတာပဲဒါပေမဲ့အခြေအနေရမသိတော့လို့မပေးနိုင်ပါဘူးရှင်လည်းမပေးနိုင်ဘူးလို့ပြောတာကောင်းပါလားဒီပါဒီလိုပြောရတာမဖြစ်လို့လဲဆိုတော့ဒီပါဒီဒီလိုပြည်သူတွေနဲ့တွဲဆုံပွဲတွေရောက်တဲ့ခိုက်ခါမှာအမျိုးမျိုးတင်ပြကြပါတင်ပြကြပါတချို့အရာတွေကတော့အများစုတင်ပြလာရိုးရိုးပါပဲလမ်းပါဆက်တွေအကောင်လုပ်ပေးနေတာဒီစကားပြပေးနိုင်တာအဟိုကြောင်းမှာပို့ပြီးတော့အရှင်မြေအောင်လို့ဟိုကြောင်းကိုလုပင်းနိုင်တာဆေးဦးမှာဆရာဆရာမတွေပို့ပြီးတော့လုပါတယ်စသဖြင့်ပေါ့နော်ဆရာဝန်ဆရာမတွေပို့လုပါတယ်စသဖြင့်တောင်းတာနေပဲရှိပါတယ်ဒီလိုရိုးရိုးသားသားတောင်းတဲ့ဟာတွေကြတော့ကျမတို့ကတောင်းနိုင်တဲ့ဖြည့်ဆည်းကိုကြိုးစားပါတယ်ဒီတိုင်းပြေလုံးကိုတော့တစ်ချိန်တည်းမှာတော့ကျမတို့ကအာလုံးပြည့်စုံအောင်လို့တော့မလုပ်နိုင်ပါဘူး